အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်နိုင်ငံတကာပွဲစဉ်တွေကစားအပြီး Nation League နဲ့စိတ်ဝင်စားစရာ World Cup Qualifying ပွဲစဉ်တွေကစားအပြီးမှာကျွန်တော်တို့စိတ်ဝင်စားစရာအနေနဲ့ England Premier League ပါဝင်ကလပ်အသင်းတွေရဲ့ပွဲစဉ်တွေပြန်စပါပြီဆိုတော့ Premier League ကပွဲစဉ်တွေကဘယ်လိုအခြေအနေရှိမလဲလက်လောကစားပြီးတဲ့အခြေအနေရ Premier League ကပွဲစဉ်10ပွဲကစားပြီးထားတဲ့အချိန်ကျွန်တော်တို့ပွဲစဉ်9မှာဘယ်လိုပွဲစဉ်တွေနဲ့ဘယ်လိုပွဲကောင်းတွေဟာပရိသတ်တွေကိုဖျော်ဖြေမှုပေးနိုင်ကြမလဲဆိုတဲ့စိတ်ဝင်စားစရာအကြောင်းတွေပါဒီတစ်ပတ်တွင်းကံမဲ့အင်္ဂလန်ပရီးမီးယားလိမှာထိတ်တိုက်ဆုံတွေ့ကြမဲ့အသင်းကြီးတွေရဲ့ပွဲစဉ်တွေဇယားထိတ်က Leicester City နဲ့ Liverpool ရဲ့ပွဲအပါဝင်ဖတ်ဂွာဒီယိုလာရဲ့ Manchester City က Jose Mourinho ရဲ့ Tottenham ရဲ့ပွဲလေပွဲကြီးပွဲကောင်းတွေပြည့်ကြည့်ရမှာပါဆိုတော့ကျွန်တော်တို့ဒီကနေ့တင်ဆက်ပေးချင်တာကစနေနေ့မှာကစားတဲ့ပွဲကောင်းတွေကပွဲကြီးပွဲကောင်းတွေအကြောင်းကိုသုံးသပ်ပေးမှာပါပထမဆုံးအနေနဲ့ဒီနေ့ရာသီမှာခြေစွမ်းတည်ငြိမ်နေပြီးတော့ရလက်ဒီဇက်တိုက်ကောင်းနေတဲ့ Chelsea အသင်းက Newcastle နဲ့တွားခံရမယ်ဒီပွဲကအခု Chelsea အတွက်တကယ့်ကိုအရေးပါတဲ့အခြေအနေမျိုးရှိနေသလိုဒီနေ့ရာသီတွင်သူတို့အသင်းပြသထားတဲ့ခြေစွမ်းအရာ Premier League မှာသူတို့အနေနဲ့အတိုင်းအတာတစ်ခုထိအောင်မြင်မှုတွေရရှိဖို့မျှော်လင့်ထားပါတယ် Newcastle ရဲ့ St. James Park ဟာအမှန်တမ်းပြောရင်ကလပ်အသင်းတိုင်းအတွက်ကိုခက်ခဲစေတဲ့ပွဲပါဒါပေမဲ့ Chelsea အနေနဲ့ဒီနေ့ရာသီအဝေးကွင်းရလက်မှာ၄ပွဲကန်ထားပြီးတော့နှစ်ပွဲနိုင်နှစ်ပွဲတီးကြထားတယ်နောက်ဆုံး၄ပွဲဆက်နိုင်ထားတဲ့ Frank Lampard ရဲ့အသင်းဟာတော်တော်ကိုခြေစွမ်းကောင်းနေတာပါတစ်ဖက်မှာတော့ Newcastle အသင်းမှာတိုက်စစ်မှုက Callum Wilson က Top Goal Scorer ဖြစ်6ဂိုးသွင်းထားသလို Chelsea မှာတော့ Timo Werner က Premier League မှာ4ဂိုးသွင်းထားပါတယ် Chelsea အနေနဲ့နောက်ဆုံး4ပွဲဆက်နိုင်ထားတယ်ဒါပေမဲ့ Premier League မှာကစားတဲ့နောက်ဆုံး Newcastle ရဲ့ St. James Park မှာ2ပွဲမှာတော့ Chelsea ကတပွဲနိုင်တပွဲရှုံးထားတာပါပြီးခဲ့တဲ့ရာသီမှာ Chelsea ကတကူးကုန်းရှိနေရှုံးပြီးတော့ပြီးခဲ့တဲ့တစ်နှစ်ကျော်ပေါ်2018-19ရာသီမှာတော့2ဂိုးနဲ့နိုင်ထားတယ် Newcastle ကအမှန်တိုင်းပြောရင် Chelsea ကိုသူတို့ရဲ့အင်ကွင်းနောက်ဆုံး3ပွဲမှာနှစ်ပွဲထိနိုင်ထားတယ်အဲ့ချက်က Chelsea တို့အတိုင်းအတာတစ်ခုထိခတ်နိုင်တယ်။ဘာကြောင့်လဲဆိုတော့ Newcastle အသင်းဟာသူတို့ရဲ့အိမ်ကွင်းမှာကန်တဲ့ Premier League ပွဲစဉ်တွေမှာပြိုင်ဘက်အသင်းတွေအားလုံးကိုဒုက္ခပေးနိုင်စွမ်းရှိတဲ့အသင်းပါ Manchester United ကတော့ကန်ကောင်းပြီးတော့သူတို့နောက်ကျကိုတွေနဲ့နိုင်သွားပေမဲ့အသင်းတော်တော်များများဟာ Newcastle ကွင်းမှာခက်ခဲကစားရတာပါ။ Chelsea မှာတောင်ပန်ကဘန်ချီဝဲဒဏ်ရာရနေလို့သူ့နေရာမှာ Marcos Alonso ပွဲထွက်လာနိုင်တယ်လို့တိုက်စစ်ပိုင်းကတော့ Kai Havertz ရဲ့အခြေအနေကကြန့်ခိုင်မှုပြေဝနိုင်ခြင်းမရှိလို့ Timo Werner Tammy Abraham နဲ့တစ်ဖက်က Hakan Ziyech တို့နဲ့နေနဲ့ပွဲထွက်လာနိုင်တယ်လက်ရှိခြေစွမ်းရ Chelsea တာပေမဲ့ Newcastle ရဲ့အင်ကွင်းရလက်ပိတ်ကစားတတ်တဲ့အသင်းကြောင့် Chelsea အနေနဲ့အတိုင်းအတာတစ်ခုထိအခက်တွေ့နိုင်တယ်ဒါပေမဲ့Frank Lampard ရဲ့အသင်းဘလို့သုံးမလဲရအောင်ယူမလဲကြည့်ရမှာပါဒီပွဲကမြန်မာစံတော်ချိန်ည9:00နာရီမှာကံမှာပါမြန်မာစံတော်ချိန်ည9:00နာရီခွဲမှာတော့ Aston Villa နဲ့ Brighton မှာ Villa အနေနဲ့ Arsenal ကိုခိုးပြတ်နိုင်ခဲ့တဲ့ခြေစွမ်းပိုင်းစိတ်သက်ပိုင်းဆိုင်ရာရလက်ပိုင်းနဲ့တော်တော်လေးကောင်းတယ်သူတို့ကလပ်သင်းပိုင်းရှောက်မှာပထမဆုံးချိန်ရလက်အကောင်းဆုံးရာသီအဖွင့်ကိုစွမ်းဆောင်ထားတဲ့အတွက်အိမ်ကွင်းမှာတော့သူတို့အနေနဲ့ Brighton ကိုအသာစီးကစားနိုင်မှာပါနောက်ထပ်ပွဲကောင်းတစ်ပွဲက Tottenham Hotspur နဲ့ Manchester City ပါဒီဘက်နောက်ပိုင်းနှစ်တွေမှာတကယ်ကိုအကျိတ်နဲ့ရှိတဲ့အသင်းနှစ်သင်းဖြစ်သူဒီပြဖက်ဂွာဒီယိုလိုက်အသင်းကတော်တော်ကို struggle ဖြစ်ခဲ့တာ Tottenham Hotspur ကိုသူတို့ကစားခဲ့တဲ့တစ်လျှောက်လုံးမှာခက်ခဲကစားရတဲ့အနေအထားမျိုးရှိတာပါစပါဟာ Manchester City နဲ့တွေ့တဲ့အခါတိုင်းမှာအရင် Pochettino လက်ထက်မှာကလေးက Man City ကိုဒုက္ခပေးလို့ရှိသလို Jose Mourinho ရဲ့အသင်းကနောက်ဆုံး6ပွဲမှာ9ပွဲထိနိုင်တပွဲပဲရှုံးထားတာပါ Manchester City ကတော့ Liverpool ကိုတေချထားတဲ့ပွဲအပါဝင်နောက်ဆုံး6ပွဲမှာ4ပွဲနိုင်2ပွဲတေချထားပါတယ်ဒီနေ့သင်းကလက်ရှိနေထားရာ Tottenham Hotspur ကလက်ရှိမှာရလက်ကောင်းနေပေမဲ့ Man City ကတော့နောက်ဆုံး9ပွဲဆက်ရှုံးပွဲမရှိကစားထားတယ် Man City အနေနဲ့နောက်ဆုံးအဝေးကွင်း10ပွဲမှာလည်းရှုံးပွဲမရှိဆိုတဲ့မှတ်တမ်းကတော့ရေးပါတဲ့အချက်ဒါပေမဲ့Tottenham ဟာ Manchester City ကိုနောက်ဆုံးကစားခဲ့တဲ့ Premier League နှစ်ပွဲမှာတော့တပွဲနိုင်တပွဲရှုံးထားတာပါဒီ Wembley ကွင်းမှာကန်တဲ့ပွဲတော့ကရှုံးထားပြီးတော့ Tottenham ရဲ့အင်ကွင်းတိကြီးမှာတော့ပြီးခဲ့နှစ်က2ဂိုးပြတ်နဲ့နိုင်ထားတယ်ဆိုတော့ဒီနှစ်သင်းရဲ့အခြေအနေကိုကြည့်တဲ့အခါမှာ Tottenham နဲ့ Manchester City ဟာ Premier League သမိုင်းတစ်လျှောက်ပါဒီဘက်နောက်ပိုင်းဟတ်တူဟာမှာ46ချိန်တွေ့ထားတယ်စပါက24ချိန်နိုင်ပြီး City က15ချိန်နိုင်ထားတာပါစပါအနေနဲ့အင်ကွင်း14ပွဲနိုင်ပြီးတော့ City ကအဝေးကွင်းကနေ6ပွဲပဲနိုင်ထားတာပါဒါပေမဲ့သူတို့နှစ်သင်းရဲ့အခြေအနေကိုကြည့်ရင်စပါဟာ Man City ကိုဒုက္ခပေးနိုင်စွမ်းရှိတဲ့အသင်းမျိုးဖြစ်တဲ့ကြောင့်ဖတ်ဂွာဒီယိုလာရဲ့အသင်းကတော်တော်လေးကိုသတိထားကစားရမှာပါ Tottenham မှာအခု Gareth Bale ခြေစွမ်းပြပြီးတော့ပြန်ပြီး fit ဖြစ်လာပြီး Strong နဲ့ Kane ရဲ့တိုက်စစ်အတွဲကလည်းတော်တော်လေးကောင်းတယ် Manchester City မှာတော့ Laporte နဲ့ Luis Diaz
Diaz ကခန်းစီအတွဲကတော်တော်လေးတည်ငြိမ်လာလို့တိုက်စစ်မှာလည်း Gabriel Jesus ပြန်ကစားနိုင်တဲ့အတွက်ဒီပွဲကတကယ့်ကိုစိတ်ဝင်စားစရာပါ Tottenham Hotspur က Mourinho လက်ထက်မှာပို့ပြီးတော့ solid ပို့ဖြစ်လာတဲ့နိုင်ထိုက်တဲ့ပွဲတွေကိုနိုင်ထားတဲ့အခြေအနေပါလက်ရှိနေထားရ Spurs ကနောက်ဆုံး9ပွဲမှာ4ပွဲထိနိုင်ထားတယ်ဒါပေမဲ့သူတို့နိုင်ထားတာက Burnley တို့ Brighton တို့ West Brom တို့ဖြစ်တဲ့ကြောင့်ရလက်ပိုင်းရတော့ကြီးကျူးစာဖြစ်ပေမဲ့ခြေစွမ်းကတော့အရန်ကြီးအားရစရာတော့မရှိသေးဘူးလက်ရှိနေထားရ Man City ကလည်းအဝေးကွင်းမှာသူတို့အနေနဲ့ Watson ကိုတီးရ Leeds United ကိုတီးကြထားတဲ့မှတ်တမ်းရအဝေးကွင်း2ပွဲဆက်တီးကြထားတာတော့သတိပြုရမယ်ဒီပွဲကပွဲကြီးပွဲကောင်းဖြစ်လို့မြောက်လန်ဒန်မှာကံမဲ့ပွဲကမြန်မာစံတော်ချိန်ည7:00နာရီအတိမှာကံမှာဖြစ်ပါတယ်ဒီစနေနေ့မှာနောက်ဆုံးပွဲအဖြစ်စိတ်ဝင်စားစရာပွဲတစ်ပွဲရှိတယ်အဲ့ဒါက Manchester United နဲ့ West Brom ရဲ့ပွဲပါ United အနေနဲ့ဒီလက်ရှိမှာ West Brom ကိုသူတို့အနေနဲ့ဒီဘက်နောက်ပိုင်းမှာတော့ထူးခြားမတွေ့ထားဘူးဒါပေမဲ့ကျွန်တော်တို့24ချိန်တွေ့ထားတဲ့အချိန်မှာ United က West Brom ကိုခြေစွမ်းအသာစီးနဲ့ကစားနိုင်ခဲ့တာကြီးပဲလက်ရှိ Slaven Villa ရဲ့အသင်းကအဆအဆရအားနေတာပါလက်ရှိ Premier League အသင်းတွေထဲမှာသူတို့အသင်းကအားအနည်းဆုံးလို့တော့ပြောလို့ရတယ်ခြေစွမ်းပိုင်းရောရလက်ပိုင်းရောလုံးဝကိုမရှိနိုင်ဘူးနောက်ဆုံး6ပွဲမှာ Villa အသင်းက3ပွဲရှုံး3ပွဲတည်ကြထားပြီး9ပွဲမရှိဘူး United ကတော့ဂျားတွေက Istanbul နဲ့ Arsenal ကိုရှုံးတာကလွယ်ရင်နောက်ဆုံး6ပွဲမှာ3ပွဲနိုင်1ပွဲတည် West Brom အနေနဲ့နောက်ဆုံး10ပွဲဆက်နိုင်ပွဲမရှိလို့ဒီနေ့ရာသီအဝေးကွင်းမှာလေတပွဲမှမနိုင်ပွဲနဲ့တပွဲတည်3ပွဲရှုံးအဝေးကွင်းမှာရလက်ထွက်ထားပါတယ် West Brom က Manchester United နဲ့နောက်ဆုံးတွေ့ခဲ့တဲ့2018ရာသီမှာတော့ Old Trafford မှာတကူးကူးမရှိနိုင်ခဲ့ဘူးပေမဲ့ United ကအဲ့ရာသီမှာပဲ2ဂိုးနဲ့နိုင်ထားတယ်လက်ရှိခြေစွမ်းရရောကစားပုံရရောအများကြီးကွာခြားပါတယ်ဒီ United အနေနဲ့ကစားမတွေနိုင်ငံတကာပွဲတွေကြောင့်ပွဲပန်းထားတဲ့အနေအထားမျိုးရှိပေမဲ့ခြေစွမ်းရတော့ဆိုရှာရဲ့အသင်းကဘယ်လိုလူစင်းနဲ့ပဲထွက်အသာစီးရဖို့ရှိတာပါတိုက်စစ်ပိုင်းမှာ Edison Cavani ထွက်လာနိုင်လို့ခံစစ်ပိုင်းမှာလည်းအပြောင်းလဲတွေရှိတဲ့နောက် Alex Telles ကလူရှော့ရဲ့နေရာမှာကစားဖို့ရှိလို့ပွဲပန်းထားနိုင်တဲ့အသင်းတစ်သင်းလုံးကိုဆိုရှာအနေနဲ့အတိုင်းအတာတစ်ခုထိပြောင်းလဲနိုင်တဲ့ဒီညမှာ Anthony Martial တို့ Edison Cavani အပြင် Marcus Rashford ရဲ့ဒဏ်ရာအခြေအနေကလည်းစောင့်ကြည့်ရမယ်နေထားပါလက်ရှိနေထားရအကျိတ်နဲ့ရှိနိုင်တဲ့ပွဲမျိုးထက် West Brom တွေနဲ့အဝေးကွင်းမှာဂိုးပြတ်မရှုံးရင်ကိုသာအဓိကထားရမှာပါတခုပဲရှိတယ်ဗျာပိတ်ကစားတဲ့အသင်းတွေမှာ Manchester United struggle ဖြစ်ခဲ့တာပေါ့တကယ်လို့များ West Brom ကစုပြုံပိတ်ဆို့ခုခံကစားခဲ့ရင်တော့ဆိုရှာရဲ့အသင်းကဘလို့တုံ့ပြန်မလဲဆိုတာကိုစောင့်ကြည့်ရမှာပါဒီ head to head 26ပွဲမှာ United က16ပွဲနိုင်5ပွဲရှုံးထားပြီးတော့5ပွဲတေချထားတယ်ရလက်ခြေစွမ်းရ United ပဲတာပါတယ်ဆိုတော့အင်ရှင်အသင်းရလက်ကောင်းမဲ့ပွဲမျိုးပါဆိုတော့ဒါကအခု England Premier League မှာစနေနေ့မှာ Newcastle နဲ့ Chelsea Aston Villa နဲ့ Brighton Tottenham Hotspur နဲ့ Manchester City Manchester United နဲ့ West Brom မှာဒီတစ်ပတ်မှာထူးထူးခြားခြားအနေနဲ့ Premier League ကပုံမှန်ဆိုရင် Aston Villa နဲ့ Brighton ပွဲရေ Manchester United နဲ့ West Brom ပွဲကို Pay Per View လို့ခေါ်တဲ့အပိုရုပ်တံဝင်ငွေပေးပြီးကြည့်ရတဲ့ပွဲတွေရှိတယ်ဒါပေမဲ့ဒီတစ်ပတ်ကစပြီးတော့ Pay Per View ကိုယာယီခိတထိန်းချုပ်ပြီးတော့ပြသဖို့မလုပ်ဘူးလို့ဆုံးဖြတ်ခဲ့တဲ့ကြောင့်ဒီပွဲစဉ်တွေကိုတော့ရုပ်တံကပြမှာပါဆိုတော့ England Premier League ကပွဲစဉ်10ပွဲအပြီးမှာ Leicester City က6ပွဲနိုင်2ပွဲရှုံးနဲ့18မှတ်ရထားပြီးဇာတ်ထိပ်မှာရှိတယ် Tottenham Hotspur နဲ့ Liverpool က10ပွဲမှာ9ပွဲနိုင်2ပွဲတည်2ပွဲရှုံးနဲ့18မှတ်စီနဲ့ဒုတိယတတိယမှာရှိပြီးတော့ Chelsea ကတော့15မှတ်နဲ့အဆင့်9 Manchester City က12မှတ်နဲ့အဆင့်10ရထားပြီးတော့ Manchester United က10မှတ်နဲ့အဆင့်14နေရာမှာရှိပါတယ်တိုက်စစ်ပိုင်းကိုကြည့်ရင် Spurs တိုက်စစ်မှုဆောင်းယောင်းမင်းနဲ့ Jamie Vardy ရဲ့ Dominic Calvert-Lewin က10ဂိုးစီနဲ့ဂိုးများဆုံးသွင်းထားလို့ Liverpool ရဲ့ Mo Salah လည်း10ဂိုးသွင်းထားလို့သူတို့ကတော့ top goal scorer အတွက်အကျိတ်နဲ့ရှိနေပါတယ်ဒါပြင် Harry Kane တို့တစ်ဖက်က Patrick Bamford တို့လည်း9ဂိုးစီသွင်းထားပါတယ်ဒါတွေကတော့အခုဒီတစ်ပတ်စနေနေ့မှာကံမဲ့ပြန်လဲကစားတော့မဲ့ England Premier League ကစိတ်ဝင်စားစရာပွဲတွေအကြောင်းကိုသုံးသပ်ပေးတာပါပြည်သက်တွေကရောဒီတစ်ပတ်ကစားမဲ့စနေနေ့ပွဲတွေမှာဘယ်ပွဲကစိတ်ဝင်စားမှုအကောင်းဆုံးဖြစ်မလဲ Tottenham Hotspur ရဲ့ကွင်းမှာဖက် Guardiola တယောက်ဘယ်လောက်ထိတုံ့ပြန်နိုင်မလဲ Chelsea ကရော Newcastle ရဲ့အဝေးကွင်းမှာခက်ခဲတဲ့ရလဒ်မျိုးကိုကျော်လွှားနိုင်မလား Aston Villa ကရောရလဒ်ကောင်းတွေဆက်ထိန်းထားနိုင်မလားနိုင်ပွဲပြန်ရလာတဲ့ Solskjaer ရဲ့ United အနေနဲ့နိုင်ပွဲဆက်နိုင်မလားဆိုတာကိုစောင့်ကြည့်နေဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစီရအားလုံးကိုကျေးဇူးတင်ပါတယ်ဗျာ